မင်္ဂလာပါပရိသတ်ကြီးတို့ရေဒီကနေ့မှာတော့ကံအကောင်ဆုံးရှာဖွေတွေ့ရှိမှု6ခုအကြောင်းကိုတင်ဆက်ပေးသွားလိုပါတယ်။နံပါတ်1ဗဂျီကာခရစ်စတီယန်ဆိုတဲ့အမျိုးသားတဦးကတော့1906ခုနှစ်မှာဝင်းစင်ဗန်ကိုဗဂျီကာတစ်ချက်ကိုဝယ်ယူခဲ့ပါတယ်။တိုင်းထိပ်တန်းအမှုပညာပြောရေးဆိုခင်ရှိတဲ့လူတွေကဒီဗဂျီကာဟာအတုဖြစ်တဲ့အကြောင်းပြောခဲ့တာကြောင့်သူကလည်းဒီဗဂျီကာလေးကိုခြောင်ထိုးထားလိုက်ပါတယ်။သူကွယ်လွန်သွားပြီးနှစ်တည်းအတော်ကြာတော့မှပဲသူ့ရဲ့မိသားစုကဗဂျီကာကိုရှာဖွေတွေ့ရှိခဲ့ပြီးတော့ကျွမ်းကျင်ပညာရှင်တွေကဗဂျီကားဟာအစ်စ်ဖြစ်တဲ့အကြောင်းအတည်ပြုပေးခဲ့ပါတယ်။ဒီဗဂျီကားရဲ့တန်ကြီးကတော့ဒေါ်လာတန်90ရှိပါတယ်။နံပါတ်2တတိယယတနာဥအမေရိကန်ပြည်ထောင်စုအနောက်အလယ်ပိုင်းမှာဆိုတော့အမည်မသိအမျိုးသားတဦးဟာတတ်ထုပစ္စည်းဝယ်ယူရောင်းချတဲ့အလုပ်နဲ့စင်ရနွမ်းပါတဲ့ဘဝကိုဖျက်ဆီးနေရပါတယ်။သူကဒီဥကိုဒေါ်လာ900နဲ့ဝယ်ယူခဲ့တာဖြစ်ပြီးတော့ပြန်ရောင်းဖို့အတွက်လှုံ့ဆော်ခဲ့ပါတယ်။ဒါပေမဲ့မရောင်းချခင်မှာကျွမ်းကျင်ပညာရှင်စီတွားရောက်စစ်ဆေးခဲ့ပါတယ်။ဒီအရာဝတ္ထုကရှားပါးယတနာကံပဏီတစ်ခုကဖန်တီးခဲ့တဲ့ယတနာဥ90အထဲကမှတစ်ခုဖြစ်ပြီးတော့တတိယမြောက်ယတနာဥဖြစ်တယ်လို့ဆိုပါတယ်။အနုလေးရဆုဆောင်သူကဒီပစ္စည်းကိုဒေါ်လာ33တန်းနဲ့သူ့စီကနေပြန်လည်ဝယ်ယူခဲ့ပါတယ်။နံပါတ်3 Hawksam Hall ဗြိတိရှလေသမားတယောက်ရဲ့တန်သူတစ်ချောင်းဟာလေထဲမှာပျောက်သွားခဲ့တာကြောင့်တငယ်ချင်းအပေါင်းအပါဝင်နဲ့အတူတတ်ထုထောက်လန်းကိရိယာတစ်ခုနဲ့သူ့ရဲ့သူကိုစတင်ရှာဖွေခဲ့ကြပါတယ်။ဒါပေမဲ့တန်သူအစားဒင်းကားပြနဲ့လဲဝယတနာအပြည့်ပါတဲ့တိတာတစ်ခုကိုတွေ့ရှိခဲ့ကြပါရီယတနာအလုံးရဲ့စုစုပေါင်းတန်ကြီးကတော့ဒေါ်လာ15တန်းရှိပါရီတိတ်ပံပညာရှင်တွေကဒီပစ္စည်းကိုဗြိတိရှပြတိုက်စီလွဲပြောင်းပေးလိုက်ပြီးတော့ Hawksam Hall လို့နာမည်ပေးခဲ့ပါရီပီတာနဲ့သူ့ရဲ့တငယ်ချင်း3ယောက်ကတော့ဒေါ်လာ2တန်းနဲ့3000စီခွဲဝေယူဆောင်ခဲ့ကြပါရီနံပါတ်4 1984ခုနှစ်ကဒင်းကားပြရန်ဒီလိုအမည်ရတဲ့အမျိုးသားတစ်ယောက်ဟာဒင်းကားပြစုဆောင်ရတာကိုဖခင်စီကအမွေဆက်ခံရရှိခဲ့ပါရီရန်ဒီကအနည်း20ကြာအောင်ကော်ရိုရာဒိုကနေဆန်ဒီအာဂိုကိုဒင်ကာပြအကြွေစိတ်အိတ်အားတဲပြီးတော့သွားလာနေခဲ့ပါရင်နောက်ပိုင်းမှာတော့ကျွမ်းကျင်အကဲဖြတ်သူတို့ကိုဒင်ကာပြအားပြကြည့်လိုက်တဲ့အခါမှာတော့1949ခုနှစ်ကငွေတပြားကိုတွေ့ရှိခဲ့ပါရင်ဒီအလူမီနီယံအပြားလေးကစမ်းသပ်အနေနဲ့ထုတ်လုပ်ခဲ့တဲ့ဆေးပြားအသေးကတစ်ခုလည်းဖြစ်ပါရင်အယောင်ဆက်ဒီမှာသုံးလို့မရတာကြောင့်ဆေးပြားစလုံးကိုဖျက်ဆီးလိုက်ပြီးလို့ယုံကြည်ခဲ့ပါရင်ဒါပေမဲ့လည်းဒီတပြားလေးကတော့လွတ်မြောက်ခဲ့တာဖြစ်ပါရင်သူ့ရဲ့တန်ဖိုးကလည်းဒေါ်လာ100ခွဲရှိပါရင်နံပါတ်5ဒင်ကာပြနေရန်ဒီအရာကိုတော့စွန့်ပစ်ထားတဲ့အိမ်မှာရက်ွက်မှာရှိတဲ့ကလေးတစုကတွေ့ရှိခဲ့တာဖြစ်ပါတယ်။ဒီအိမ်အထဲမှာဆော့ကစားရည်နဲ့ပဲနေရန်ကိုမတော်ဆချိုးဖျက်လိုက်မိပြီးတော့အလေးချိန်တတန်လောက်ရှိတဲ့အကြွေစိတ်တွေကိုတွေ့ရှိခဲ့ကြတာဖြစ်ပါတယ်။တာမန်ဒင်ကာပြဝင်တဲ့အတူအလွန်ကိုတန်ဖိုးရှိတဲ့ငွေစက်ကူတချို့ကလည်းရှိနေသေးပါတယ်။တာမန်ဒင်ကာပြရဲ့တန်ဖိုးကတော့ဒေါ်လာ8500ဖြစ်ပြီးထူးခြားတဲ့ဒင်ကာပြရဲ့တန်ဖိုးကတော့ဒေါ်လာ100တန်းဖြစ်ပါတယ်။နံပါတ်6အနေရောင်အိုပေကြောင့်ဩစတြေးလျနိုင်ငံကမိုင်းတွင်းလှုပ်တာတုပ်ဟာကြောက်တုံးတွေကောက်နေနေပဲသူ့ရဲ့ဘုံအောက်မှာထူရှားတောက်ပြောင်နေကြတဲ့ကြောက်တလုံးကိုတွေ့ရှိခဲ့ပါရင်အတော်ကလေးကိုဆွဲဆောင်မှုရှိတာကြောင့်ကြောက်တုံးကိုအမတ်တရားတင်ထားလိုက်ဖို့အင်ကိုယူလာခဲ့ပါရင်နေ့အနေငယ်ကြပြီးကနောက်မှဆိုတော့ကျွမ်းကျင်ပညာရှင်စီကိုပြတာပြီးခဲ့ပြီး14ရာစုနှစ်ကြာပြီးမှဒီတောက်ပြောင်တဲ့ကြောက်တုံးကြီးဟာအမန်တကယ်ရှားပါတဲ့အနှစ်ရောင်အိုပဲကြောက်တမျိုးဖြစ်တဲ့အကြောင်းသိလျက်ရပါရင်အဲ့ဒီကြောက်တုံးရဲ့တန်ကြီးကဒေါ်လာ3တန်းကျော်ရှိပါရင်ဒီကြောက်တုံးကိုတော်ဝင်ကြောက်လွယ်လဲခေါ်ဆိုကြပါရင်နံပါတ်9Ferrari ဝါယုံမင်းမှာနေထိုင်တဲ့အမျိုးသားသူကအိမ်တစ်လုံးကိုဒေါ်လာ 28,500 နဲ့ဝယ်ယူခဲ့ပြီးတော့ကားကိုယ်တော်အထည်ကိုစစ်ဆေးကြည့်လိုက်တဲ့အခါမှာ1996ခုနှစ်ကထုတ်လုပ်ထားတဲ့ Ferrari 330 GT ကိုတွေ့ရှိခဲ့ပါရီကားကိုဖုန်ကတက်နေခဲ့တာကြောင့်မြင်တာနဲ့ပဲတန်းပြီးတော့မှသိနိုင်ပါဘူးခေဟောင်းစင်ခံကားကြီးကရိုးစင်းတဲ့ပုံစံဖြစ်ပြီးတော့ဒီကားရဲ့တန်ဖိုးဟာဒေါ်လာ5,000ရှိတယ်လို့သိရပါရီနံပါတ်8ရွှေတုံးဩစတြေးလျလေသမားတူကတပ်ထုရှာဖွေဆက်ကိုစမ်းတုံးကြည့်လိုက်တဲ့အခါမှာတော့ရွှေတုံးကိုမရွယ်ပဲနဲ့သူ့ဖို့တွေ့ရှိခဲ့ပါရီအလေးချိန် 5.5 ကီလိုလေးတဲ့ရွှေတုံးကိုဒေါ်လာ 335,000 နဲ့ရောင်းချခဲ့ပါရီရွှေတုံးကြီးကိုမတွေ့ခင်မှာတော့ဖုံမုံ23လက်မလောက်ဒူးခဲ့ရတယ်လို့ဆိုပါရီနံပါတ်9 Action Cartoons of Superman ရဲ့ပထမဆုံး Action Cartoons ကို1938ခုနှစ်မှာထုတ်ဝေခဲ့ပါရီမင်းနီဆိုတာမှာနေထိုင်တဲ့ David Conslap ဆိုတဲ့လူကအိမ်အဟောင်းတလုံးကိုပြန်ပြန်စောက်ဖို့အတွက် UL ချက်နဲ့ဝယ်ယူခဲ့ပါရီအိမ်ပြင်ရင်ကနေနိုင်ရတဲ့ဖက်ကိုဖြိုဖျက်နေတော့မှပဲဖွဲ့ထားခဲ့တဲ့ဖုံမုပ်ဝင်နဲ့ဖုံအုပ်ထားတဲ့ကာတွန်းစုပ်ကိုတွေ့ရှိခဲ့ပါရီဒီရုပ်ပြစုပ်ကအတော်လေးကိုဟောင်းနှဲနေပြီဖြစ်ပေမဲ့လေလံတင်ရောင်းချလိုက်တဲ့အခါမှာတော့ဒေါ်လာ 35,000 နဲ့လေလံအောင်သွားခဲ့ပါရီဟုတ်ကဲ့ပါဒီကနေ့ကြောင့်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့ကံအကောင်ဆုံးရှာဖွေတွေ့ရှိမှု6ခုအကြောင်းပဲဖြစ်ပါရီကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ